มิกลาบาปริตาจิโอยที่คณิมารอนท่องสกุลคณิกาทเวชิตาเกเดมุขเคียนดราม่าลูเอตเดฟุสกาลิโกเดนเซปิตวาลูบารีสกาลิการอเวลิสเวกองลิเดียวอิกิอิเมียวไปดากูตาเยตันิยามาจังกาโกซังดิดาตุยาบารีจังกายาวเดคามารอตุกาปกติเอาเคปีนองสงโกมาไทมารีบาสกากากาโกนิลลูอินเนลแลมเปียปิดอโอเฮนิเคเดกองลิเตชูอาโจปิดอมาลาเคบารีจังมาสโนตุเรกาซูอานามาจาปาดาสกายาในงานดติสักแคมูโกเบลูปงเซนเปียยามาเลสวาตินจาจายาบารีวัสลีลีกาเจ้ามาในเจคันยาบารีอัตแอมพอร์ติอากาตุสเปียนเรียจ้ามาณชีวิโกชาตัวเคปิเมวัสลีการอคิวมาไซดาตีตานิบารีจังเซนเจมาจังกากาตุโกเปียนปูบีบีตูเองโกแลนชาวเปียนมารีดรอมีตาซูอาลูมุอพเวสิงเงลีตะคู่มาในไทยจายาบารีเองโกเปียนเดกามารอมีตาซูเนตุงยาซาซาปิดอมิเกนเพจตูเกกาตูเนญิมาลีแอมบาโกไบซานีดาลาลุมีบารีအရှုပ်ပွဲအနေနဲ့ဗာစားရှင်တာလဲလို့သူမကမေးလိုက်ပြီးတော့အမ်ဘာကမိချောင်းတွေစားရှင်တယ်လို့ဖြစ်ပါရီတာမီ၃ယောက်ကရေမောလိုက်ကြပြီးတော့ပျော်နေပုံပေါ်ပါရီညဆာစားပြန်တော့သူဟာအမေနဲ့ချက်ကကစားပြီးတော့အမေကိုအနိုင်ယူခဲ့ပါရီနောက်ရဲ့အချောင်းကိုတွားရလမ်းမှာဆိုတော့လမ်းတွေတအားပိတ်နေတာကိုဝက်လီတတိထားမိပါရီအဲ့ဒီမှာဆိုတော့ရဲကားတွေနဲ့လူနာတင်ရင်တွေကလည်းပြေးလို့နေခဲ့ပါပြီအင်ကိုပြောင်းတဲ့အခါမှာတော့သူ့ရဲ့အဖေရိုနီဟာနောက်ဆုံးအင်ကိုရောက်လာတာတွေ့ရပါရီရူနီကပုံတီကျနေတဲ့ကုန်တင်ကားသမားတယောက်နဲ့တူပြီးဘရာပိုက်မရှိအောင်ပဲဖြစ်ပါရင်အဖေကဖက်လို့ပြောတဲ့အခါမှာတော့ကောင်ငယ်လေးကလည်းနည်းနည်းတွန့်ဆုံနေခဲ့ပါရင်အဲ့ဒီနောက်သူတို့ကနိလေစာပြင်ဆင်ကြပြီးတော့ရူနီကဝက်လီသူ့ရဲ့ခုံမှာထိုင်နေခဲ့တာကြောင့်တခြားတနေရာမှာပြောင်းထိုင်ဖို့ပြောပါရင်ရူနီကကာဆိုမှာဖြစ်သွားခဲ့တဲ့ပြစ်ခတ်မှုအကြောင်းပြောပြပြီးတော့အဲ့ဒီပြစ်ခတ်မှုမှာလူလေးဦးတည်ဆုံသွားခဲ့ရပြီးအရှုပ်အထွေးတွေကလည်းအတော်ကလေးဖြစ်ခဲ့ရပါရင်ဒါပေမဲ့ကိကစကားလမ်းကြောင်းအမြန်လွှဲလိုက်ပြီးတော့ဝက်လီရဲ့သမိုင်းဆိုင်ရာပွဲအကြောင်းစကားစားပါရင်အဲ့ဒီဆိုင်ရာပွဲမှာကျွန်တော်သူ95မှာရရှိခဲ့ပြီးသူမားခဲ့တဲ့တခုထဲတော့အရာကဆရာတူကာတို့ရဲ့တိုက်ပွဲပဲဖြစ်ပါရင်အဖေကတော့တားရဲ့အရေးကိစ္စကိုတိတ်ပြီးတော့ခ ्यू မဆိုင်ပါဘူးမိခင်ဟာစားစရာထက်ယူအောင်မလားလို့မေးလိုက်ပြီးတော့တားဖြစ်သူကိုစွန့်အားနာမကြားဘာတာစကားနဲ့တချင်းဆိုပြပါရင်ရူနီဟာဝက်လီကနာမကြားတာမဟုတ်တာကြောင့်စွန့်အားနာမကြားဘာတာစကားကိုအတုံးပြုတ်ဖို့မလိုအပ်ပဲနဲ့တာမန်လူတယောက်လို့သာဆက်ဆံတင်ပါတယ်လို့စနီးကိုပြောပါရင်သူကိုကြည့်ရတာကဒီအတွက်အတော်ကလေးစိတ်အနာအရှက်ဖြစ်နေပုံရပါရင်ဂေကဒီနီဟာသူမပြောချင်တာကိုဝဲလီနားလည်နိုင်ဖို့အများကြီးပို့ပြီးတော့လွယ်ကူစီတာကြောက်မှလို့ရှင်းပြပါရင်ရူနီကနောက်နှစ်နှစ်သုံးနှစ်အတွင်းသူအိမ်ကနေထွက်သွားတာနဲ့ဒါကဘယ်နည်းနဲ့မှလွယ်ကူတော့မှာမဟုတ်ဘူးလို့ဆက်ပြောပါရင်ဒါနဲ့သူမကလက်ဟန်အမှုအရာမပါပဲစကားပြောကြည့်ကဝဲလီကခေါင်းငိတ်ပြပါရင်ရူနီကလည်းသူရဲ့တဟာကောင်းကောင်းကြားနေနိုင်ပါတယ်လို့အာရကျဉ်းနှံ့စွာနဲ့ပြောပါရင်နောက်ရမှာဆိုတော့ရူနီကသူ့အမေပစ္စမာကအဖွားအိမ်မှာညသွားအိမ်မှာဘာလို့ဝဲလီကိုအတီးပေးပါရင်သူကတားကိုနိလေစာသမင်းဘူးလဲထည့်ပေးလိုက်ပါရင်ကျောင်းမှာနိလေစာစားဖို့အတွက်သမင်းဘူးဖွင့်နေချိန်အနိုင်ကျင့်တဲ့သူကနတ်ချင်းနဲ့ထပ်ပြီးတော့တိုက်ခိုက်ပါရင်ဒါလည်းသူကိုကိုကိုမကာကွယ်သေးမနဲ့ဒီအတိုင်းလေးပဲထားထားလိုက်ပါရင်အဲ့ဒီနေ့အိမ်အပြန်မှာဆိုတော့အိတ်တလုံးနဲ့အမျိုးသားတယောက်ဟာနင်းနေအကြလဲနေတာကိုတူတွေ့လိုက်မိပါရင်အိမ်ရမဲ့ဖြစ်ပုံပေါ်တဲ့အဲ့ဒီအမျိုးသားကသူ့ကိုရှူတိုးတိုးလုပြပါရင်သူ့ရဲ့လက်မှာဆိုတော့သူ့ရဲ့ကလည်းပေးနေခဲ့ပြီးတော့အဲ့ဒီမှာလဲနေတာကလည်းတခဏလောက်ပဲရှိနေပုံပေါ်ပါရင်ဝက်လီကလည်းသူ့ကိုလန့်ပြီးတော့ထွက်ပြေးသွားခဲ့ပါရင်သူကထွန်ဆက်တဆက်ကိုပြင်ဆင်ပြီးတော့အလုံများနေခဲ့တဲ့သူ့ရဲ့အဖေကိုအကူအညီသွားတောင်းပါရင်ဒါပေမဲ့သူကဝက်လီရဲ့ဘာတာစကားကိုနားမလည်တာကြောင့်ခြားရေးပြဖို့ပြောပါရင်ဝက်လီကလည်းအမျိုးသားလဲနေရကိုပြေးသွားပြရန်ဆုံးဖြတ်လိုက်ပြီးတော့သူ့ရဲ့အဖေကနောက်ကနေလိုက်ပါရင်အဲ့ဒီကိုရောက်တဲ့အခါမှာတော့ရှီယာလဲရတွေတာကြံတော့ပြီးလူကလည်းမရှိတော့ပါဘူးရူနီကသားကိုစူးလိုက်ပြီးတော့အိမ်ပြန်ဖို့ခေါ်ပါရင်ညစာစားတဲ့အချိန်မှာဆိုတော့သူကစားတောင်းပြီးမဲ့ဝက်လီကပြောတာကိုမကြားနိုင်ဖြစ်နေခဲ့ပါရင်ဒုတိယအချိန်ပြောလို့မကြားတဲ့အခါမှာတော့သူဟာသားကိုစိတ်တုတ်ခဲ့ပြီးခုံကိုအတန်မီရိုက်ချလိုက်ပါရင်ညလေးခါမှဆိုတော့ဝယ်လီကအိမ်အောက်ထပ်ကိုဆင်းပြီးအပြင်ထွက်ဖို့ပြင်လိုက်ကအဖေကတော့တီဗီအရှိမအိပ်ပျော်နေခဲ့ပါရင်ကောင်းလေးဟာနိခင်ကအမျိုးသားကြီးကိုတွေ့ခဲ့ရနေရအပြင်လဲစစ်စစ်ကြည့်ဖို့ဓမီတလက်နဲ့ထွက်လာပါရင်မူလနားနေရနဲ့ပြီးအနေငယ်အကွာမှာသူအဲ့ဒီအမျိုးသားကြီးကိုရှာတွေ့လိုက်ပါရင်ဝယ်လီကစွတ်ဖားလေးတစ်စီဖန်တီးပြီးတော့အမျိုးသားကြီးကိုအဲ့ဒီအပေါ်ခေါ်တင်ပါရင်ဝယ်လီလေးဟာမြေဖူးသမျှအထဲမှာအားအတန်မှဆုံးဆယ်နှစ်သားလေးဖြစ်နေပါရင်သူကစွတ်ဖားကိုစွန့်ပြစ်တဲ့ကြည်တစ်ခုစီဆွဲခေါ်လာပြီးတော့အမျိုးသားကိုကောက်ရုပ်ဖို့အပေါ်ခေါင်းမိချထားပြီးကဆောင်းလေးပါချုပ်ထားပြီးပါရီအမျိုးသားမျက်လုံးဖွင့်ကြည့်လိုက်တဲ့အခါမှာတော့ဝယ်လီကတိုးတိုးနေလို့ပြန်လုံပြတာကြောင့်သူကလည်းပြန်အိပ်သွားပါရီနောက်မနေ့ခင်သူနိုးလာတဲ့အခါမှာတော့ကောင်ငယ်လေးရှိနေသေးတာကိုတွေ့လိုက်ရပါရီဝယ်လီလေးကစကားများတဲ့ကောင်လေးမဟုတ်တာလေသူသတိထားမိပါရီအမျိုးသားကသူ့ရဲ့အကြာကြိယာအကြောင်းမေးမြန်းလိုက်ပြီးတော့နားမကြားရဘူးဆိုတာကလည်းဘာမှတိတ်ဆုံးရှုံးနေတာမဟုတ်ပါဘူးလို့အားပေးပါရီသူကဆွဲသားကိုလံပြလိုက်တဲ့အခါမှာတော့ဒရာရထားတာပေါ်လွင်လာပါရီအဲ့ဒီနောက်ဝယ်လီကစီဝါရီယူဖို့အိမ်ကိုပြန်လာပါရီဝက်ရှော့ထဲမှာကတ်စတမာတယောက်ကသူ့သားကိုခွာရှင်တွေအကြောင်းမေးပြီးအဲ့ဒီကောင်လေးကအားလုံးကိုတီးနေပါတယ်ဒါကရူနီကိုအတော်ကလေးပနာလို့ဖြစ်သွားစေပါတယ်သူကဝက်လီအိမ်အထက်ကထွက်လာတာကိုမြင်လိုက်မိပြီးလမ်းအော်ပါတယ်သူကသူ့ရဲ့သားအကြာအယုံချွတ်ယွနေတယ်ဆိုတဲ့အချက်ကိုလက်မခံရှင်သေးပါဘူးဝက်လီအမျိုးသားကြီးကိုဈေးဝယ်ပေးပြီးတော့သူ့နေရာကိုကိုယ်တိုင်ချုပ်ပါတယ်
အမျိုးသားကအတီးမုံတွေစားရတာပြင်းလာပြီးတော့ပုံမှန်စားစရာများရနိုင်မလားလို့တောင်းဆိုပါရီတီဗီကနေအရှိမဖြစ်ပွားခဲ့တဲ့ပြစ်ခတ်မှုတွေအကြောင်းသတင်းတင်ဆက်နေခဲ့ပါရီသူမိပေါတွေကဒီသတင်းကိုကြည့်နေကြစဉ်ဝလီကတော့စကြွန်းတချင်တချို့ကိုအိတ်အထည်ခိုးထည့်တွားနိုင်လိုက်ပါရီရူနီကတန်တရာရှိဖွဲ့ရာအကြောင်းသဆုံတရားကြောင့်ထွက်သွားပါရီသူကသူတို့ထွန်ဆက်ကိုအခုညနေခင်းမှာနိုးဖို့လိုအပ်တယ်လို့ပြောပါရီဝလီကတော့စားစရာတွေကိုယူသွားပြီးအမျိုးသားကအငမ်းမရစားပါရီသူကဝက်လီရဲ့အမေဟာအချက်အပြုတ်ကောင်းတူပဲလို့ပြောပြီးတော့ရှိကျူပါရီအဲ့ဒီနောက်သူကတငယ်ချင်းတယောက်ကိုတွေ့ရဖို့ရှိတာကြောင့်ဒီမှာဆက်ပြီးနေလို့မရတော့ဘူးလို့ဝက်လီကိုရှင်းပြပါရီသူစူးစမ်းပြီးထားကြည့်ပေမဲ့လမ်းလျှောက်ဖို့အတွက်အလွန်ကိုအားနည်းနေစေဖြစ်ပါရီသူတွေကရှာဖွေရဟရင်ဖြတ်သွားတဲ့အတန်ကိုလည်းကြားကြရပါရီအမျိုးသားကဘာတွေလုပ်ရမလဲဆိုရင်ညွန်ကြားချက်တွေကိုပြပါရီသူတက်စီဆိုင်တစ်ဆိုင်ကိုတွားပြီးတော့ကုန်ကားတစ်စီးအပေါ်မှာအမျိုးသားရဲ့လက်စွပ်ကိုချထားခဲ့ပါရီကုန်ကားမောင်းသူကပြစ်တစားတယောက်နဲ့တက်စီဆိုင်အထဲကနေထွက်လာပြီးတော့ဝက်လီကိုပါတင်ခေါ်သွားကြပါရီသူကကုန်တင်ကားသမားကိုဇိုင်းလေးတိတ်ပေးပြီးတော့အမျိုးသားကြီးရဲ့တည်နေရာကိုတော့မပြောလိုက်ပါဘူးအဲ့ဒီအချိန်မှာရဲကားတစ်စီးသူတို့ကိုဖြတ်မောင်းသွားခဲ့ပါရီကုန်ကားသမားကသူ့တည်နေရာကိုရှာဖွေမှဖြစ်ပေမဲ့အနည်းဆုံးတော့နှစ်ပတ်သုံးပတ်လောက်ကြာမှပါလို့ဖွင့်ရပါရီသူဝက်လီကိုဆက်ကူအိတ်လေးတစ်လုံးပေးလိုက်ပါရီဗီယက်နမ်မှာတော့ဝက်လီကပြန်လာခဲ့ပြီးအမျိုးသားကိုအဲ့ဒီအိတ်လေးပြန်ပေးပါရီအိတ်အထဲမှာဆိုတော့ဖုန်းတစ်လုံးပတ်ပြီးအမျိုးသားကလူထင်ထားတာထက်နည်းနည်းပိုကြာဒီမှာနေရအောင်မယ်လို့ကောင်လေးကိုအတီးပေးပါရီအဲ့ဒီနောက်ကောင်ငယ်လေးကသူ့အတွက်သူ့အဖေရဲ့အနွေအဝတ်တချို့ကိုယူလာပေးပါရီသူကလည်းအเจ้าအเจ้าကိုမေးလိုက်ပြီးဝက်လီကဝါရှင်တန်မွေးနေ့ဖြစ်တဲ့အကြောင်းအเจ้าပိတ်ထားတာပါလို့ဖြစ်ပါရီအဲ့ဒီနောက်အမျိုးသားကအားကစားလုပ်နေတာကိုကြည့်ပြီးသူကပေါဝင်လုပ်ပါရီအဲ့ဒီနောက်အိမ်မှာညီမလေးနဲ့တီဗီကြည့်နေစဉ်သူ့အမေအိမ်ပြန်ရောက်လာပါရီအမေကအเจ้าအเจ้าနဲ့အနိုင်ကျင့်သူတွေအကြောင်းတားကိုမေးမြန်းပါရီအဲ့ဒီအခါမှာသူ့ရဲ့အဖေထင်းချောင်းတွေတဲကရောက်လာခဲ့ပါရီရုတ်တရက်ထင်းတွေလက်အထက်ပြုတ်ကျလာတဲ့အကြောင်းဝက်လီကတွားရောက်ကူပေးပါရီဒါပေမဲ့ကိုရိုင်းတဲတွားပေးမဲ့အစားအဖေကင်ထားတဲ့ထင်းတွေအပေါ်ထပ်တင်ပေးလိုက်တဲ့အကြောင်းရိုနီကဒေါရထွက်သွားခဲ့ပါရီပြီးရနောက်မှာတော့ဝက်လီဟာချက်ကားကိုယူသွားလိုက်ပြီးကြည်ထဲမှာအမျိုးသားနဲ့တွားကစားပါရီသူ့နှစ်ပွဲသုံးပွဲလောက်ကစားကြပေမဲ့ဝက်လီကပွဲတိုင်ရှုံးနေခဲ့ပါရီကောင်ငယ်လေးကစိတ်တူတွားခဲ့ပြီးကိန်းကပ်ပြားကိုလွတ်ပြပါလိအမျိုးသားကသူနားထိုင်တာကြောင့်အနိုင်ယူခွင့်ပြုတ်သွားမှာမဟုတ်ဘူးလို့ပြောပါလိသူကကပ်ပြားကိုပြန်ကောက်ဖို့အမိန့်ပေးပါလိဝက်လီကဆက်မဆော့ရှင်တော့ပေမဲ့အမျိုးသားကတော့ပြန်လာထိုင်ဖို့ပြောပါလိအမျိုးသားကသူ့ကိုရွှေ့ကွက်တစ်ချို့တင်ပေးလိုက်ပြီးတော့တကွက်မရွှေ့ခင်တိုင်းအချိန်ယူစဉ်းစားဖို့လဲမှာကြပါလိသူကဝက်လီကိုအသက်မေးလိုက်ပြီးတော့သူ့မှာသူ့အရွယ်သမီးလေးတယောက်ရှိတယ်လို့လည်းပြောပါလိသူခေါင်းဆက်ပြင်းတွေအကြကနှချေဖတ်တဲ့အကြောင်းကိုလည်းအမျိုးသားကဆက်စုပါလိဝက်လီဟာအเจ้าကအနိုင်ကျင့်သူတွေအကြောင်းရင်ဖွင့်ကအမျိုးသားကအဒီဂျီကိုရင်နွေးတက်ဘူးတဘူးနဲ့ဝက်စုဘူးတို့ယူလာပေးဖို့မှာကြပါရီ။ကောင်လေးယူလာတဲ့အခါမှာတော့အမျိုးသားကဝက်စုဘူးကိုရေးရဆက်ရိုက်ခွဲလိုက်ပြီးတော့ဓာတ်ဘူးကိုအကျွေးစိတ်ဝင်နဲ့ဖြစ်ပါရီ။အဲ့ဒီနောက်ဓာတ်ဘူးကိုအိတ်အထဲထည့်လိုက်ပြီးကောင်လေးအနေနဲ့ဘလောက်ပျက်စီးထိခိုက်မှုမျိုးကိုလုံနိုင်တဲ့အကြောင်းတတ်ထုတိုင်ကီကိုရိုက်ကတရုတ်ပြပါရီ။ဒါပေမဲ့ဝက်လီကတော့သူ့အတိုင်းရိုက်ကြည့်တဲ့နေရာမှာအာမထိုင်နိုင်တေးပါဘူးအမျိုးသားကတတိရှိပြီးတော့ကိုကိုကိုအတွက်ရက်တီတော့ဖို့ပြောပါတယ်ဝက်လီကလည်းဒရာစိတ်ဝင်ကိုစုစည်းလိုက်ပြီးနောက်ဆုံးမှာအိတ်နဲ့တစ်ချက်ကောင်းကောင်းလွှဲရနိုင်ခဲ့ပါတယ်ကြောင်းမှာဆိုတော့ဝက်လီကကြောက်ကြောက်နေပဲနေလေစာစားချင်ကိုစောင့်ဆိုင်နေခဲ့ပါတယ်နတ်ရှိကောင်လေးအနိုင်ကျင့်ဖို့ပြန်လာတဲ့အခါမှာတော့သူကအနိုင်ကျင့်တဲ့သူ့ကိုရင်ဆိုင်ဖို့ထားလာခဲ့ပါတယ်ဝက်လီဘာလို့ရမလဲဆိုကိုပြောနေတဲ့အမျိုးသားရဲ့အတန်ကိုနားထဲမှာကြားရောက်နေခဲ့ပါလိ။ကောင်လေးကအနိုင်ကျင့်တဲ့လူကိုမျက်လုံးတက်တက်စိုက်ကြည့်ပေမဲ့စူစူရွားတွေမဖြစ်ခင်မှာအဲ့ဒီနှာခေါင်းကောင်လေးနောက်ပြန်လှည့်သွားခဲ့ပါလိ။အိမ်ကိုပြောင်းတဲ့အခါမှာတော့သူ့ကိုသူ့ရဲ့အမေနဲ့မစ္စတာရှိန်ဘာတို့ကကြိုဆိုနှုတ်ဆက်ပါလိ။သူလူကြီးနှစ်ယောက်နဲ့အတူဝင်ထိုင်လိုက်ပြီးတော့မစ္စတာရှိန်ဘာကလွန်ခဲ့တဲ့သုံးပတ်မှာလုံးကဖြစ်ပွားခဲ့တဲ့လူရမှုအကြောင်းပြောပြပါလိ။အဲ့ဒီဖြစ်စဉ်မှာလူရတမ5ယောက်ပေါဝင်ခဲ့ပြီးတော့4ယောက်ကိုဖမ်းမိခဲ့ပါတယ်မစ္စတာရှိန်ဘာကလူမြောက်နေတဲ့5ယောက်မြောက်လူပုံကိုပြသလိုက်ပြီးတော့တကယ်တော့အဲ့ဒီလူကဝက်လီကေပြထားတဲ့ကြီးအထက်ကလူဖြစ်ပါတယ်အဲ့ဒီလူတရားရထားပြီးတော့မလုံရှားနိုင်ဖြစ်နေရမယ်လို့တက်ဆိုင်ရာတွေကလည်းယုံကြည်ထားပါတယ်ရုတ်တရက်ဝက်လီပဒင်းပေါက်ကိုလမ်းကြည့်လိုက်တော့ကိုစလေ4ယောက်ကကြီးကိုတောရောက်ဆစ်ဆင်းနေကြတာသတိထားမိပါတယ်မစ္စတာရှိန်ဘာကအဲ့ဒီလူကိုတွေ့ဘူးသလားလို့ဝက်လီကိုမေးပါတယ်သူကအဖြေကိုရှောင်းလိုက်ပြီးတော့ကိုစလေကလည်းမိခင်ကိုတားဖြစ်သူနဲ့4ယောက်ထဲစကားပြောဖို့ပြောပါတယ်မစ္စတာရှိန်ဘာကသူရဲ့ initial home miss threat တနဲ့ဆက်ချောင်းကိုမျက်ဝေပါလိသူမကလမ်းဘေးတရိစံတွေကိုအမြဲအစာကျွေးခဲ့ပြီးတော့တရက်မှာတောင်ပေါ်ကနေချင်းတိပေါက်လေးတစ်ကောင်ပါပါလာခဲ့ပါလိတရင်ပအနေငယ်ကြပြီးရနောက်မှာဆိုတော့အဲ့ဒီချင်းတိပေါက်လေးကပဲသူမနဲ့သူ့ရဲ့မိသားစုကိုတတ်သွားခဲ့တာပါအဲ့ဒီအချိန်မှာတခြားကိုစလစ်တယောက်ပတင်းပေါက်ကိုလာခောက်ပြီးတော့မစ္စတာရှိန်ဘာထွက်လာပါလိအမျိုးသားနဲ့နောက်စကြိမ်ချက်ကစားနေစဉ်သူမလက်ချောင်းတစ်ချောင်းမရှိတာကိုဝယ်လီတတိထားမိပါလိအမျိုးသားကတော့ကြားကြိုက်သွားတာပါလို့ပြောပါလိအဲ့ဒီဖြစ်စဉ်ပြီးရနောက်မှာဆိုတော့ဘယ်လိုချီးအခံရတယ်ဘယ်လိုမျိုးအမဲလိုက်ရတယ်ဆိုတာကိုတူလေးလာခဲ့ပြီးအဲ့ဒီဆိုးရွားလာတဲ့ကြောင်းအိုကြီးကိုပြန်တွေ့တဲ့အခါမှာနှလုံးကိုဆွဲဖြုတ်ကသူ့ရဲ့လက်စွပ်မှာအခုထည့်ထားတဲ့ပတ်သမားလေးအဖြစ်ပြောင်းလဲပြစ်လိုက်ပါလိ
เอดีกันเองอะเบจ้ากันมาเลยตู้กูทับไปดอกมันไก่ดอกเบามาจากเขี้ยวเวลีลีกาจีเอเทมาเอ็งเปียวต่อไปเมื่ออเมียวตากันโน้ไลกาเอ็งเปียงพบเปียวบารีข้าในโลเวยเด็กกงสงแก่ไปดอกเวลีกาตู้ยันและแตงกูอเมียวตาเย็บยันนี่แหละชาวอันตายเมนเมรุ่ยเนี่ยสู้บารีในกระโดดที่สักแค่มือปงสังกูเลยสู้อันน้ำมาจากบาร์ดสกากาตู้อเมียวตาจีกูตินจ้าไปบารีตัวเนี่ยอาจารย์มาตาพัดเตียวเส้นลมโยผิดตีลาเขบารีเอดีจีดีมาเนี่ยดูเช่ามือจ้าปีดอเก่งในกระเลงซาบารีวันลีบลงกดตัวเก่าในขามาอภิญญาในทุนี่เดดมียังกดตรีมาทามีเลยเบาอเมียวตากาตู้กอนนอกกันในสวยไหลปีดอประสักกูไปบารีตู้ประเด็นป้าเปลี่ยนแพ้กูจีจีไหลปีดอเงี้ยวบีบยาเยียชีเปลี่ยนตัวรักกูตัวยาบารีเงี้ยแพ้วันลีโคตรแพ้ปูจูซาเส้นตู้ยาพีกาตู้กูมีตัวเขบารีทีวีก็เปียบไปดอกไอ้ยาเทนิคเรื่องอภิการตู้โบทีวีจีเรียนยามาลามันเอาเชฟโบเปียบารีตู้ก็ทีวีก็เก่งยิ่งเนี่ยแพ้ดีเชนจีเบโกตัวมาเลโลตาโกมีบารีนายามาสุดอ๋อตู้จีก็เองดาต้องติชูเลยูลาบีเช่นเช่นทวีตัวโบจูซาเบเมอเมียตากาตู้โกตาบารีเวลี่ยามีนามาเมียกุญยูนีดาโกตู้ตรีทามีเลยบารีเบตูเลวดาเลโลตู้ก็มีเลยบารีอเมียตากาอันไหนเช่นตู้จางโลเทไลเบเมปีรอมาเบอภิจางสวากุตีเลยบารีโรนีก็ตู้ทีวีปีนิสิมาตากาเยอดีชิกาลาราจามีตัวดาบาลุสนีกุลเลยมาเรเอรินาโรนีฮาตุกุงามยาขอตัวเช่นเดลุเปียวไปเมวันลีกาโรตุบาดาสการ์เนมาเปียวเย่น้ำมันเลระจาวอเมริกาจากันนิกุญีเปียวารีกางเอลีกาหนุยอุยเอาอินโดอภิเนยีกันกุลไลเคเมลุดบอตุบารีเอรินามาสโนโรนีบามาต้าอินเนมูโลนิเคบาบีตุอภิเนเพมาปอสุนิเซนตุยันนอกันเนมิโอตาเดียวยาโลลาบารีนอกที่ยามาสโนเงี้ยววิบยาอียาชิซิกาฟงเวลาเคปีโรนีเซียงยาวนิเรลุอติปีบารีตุมันนิยากาอัตโตกลีอัทูเนคันลายาราบายาสาสาวัยมาเวลีนอกสโนดูไทยชนิดเนียโกไทยในตัวเขมารียาสาสาวีนอกตุกาจีโกปีต่อบารีตัวเนียมีนุยจังเปียวจาบีรออเมียตากาตุเวลีอเวลาวดงมาตุยอภิกามีนุยเวเคเดลุเปียวเปียวบารีตุเอริมีนุยโกคิวไซเซาเซาปีเคียฟิเมนเมปีขุนอมียาเขมาวตันเนมามีนซองกาเลมีลองตัวเขปีอามาขังกาเอดีอยาเรอาลูฮาวิปีชีตัวเขมารีตุยอภิกามีนุยนเมโกมัดที่ไทยนอกตรุกุเล่นล้นไรยาลากะปูเลกูเดลุตุมาอยู่ทาเกบารีอเมียวตากะอายายาตายติงเยอสินปีตัวรันเนตุมีนเชนลิตเชนพันตีเมโลเวลีโกพูนอาบารีตุกากองลีโกปาตุเนไลเคโบโคบารีอาจารย์ชิมาสโนตุรีกาขยี้ตัวเด็กจังลีลาใจยาบารีเวลีฮาอเมียวตาจีเนตุยตมีเนตุมีนเชนลีมาตุนีนีเดปงโกสิกุยินจีนิเกบารีตุสียงกาอภิสิโกตัวจีเดคามารออภิโกไตขัดเดตุกาเลตุสังชาวปีธาเดอเมียวตาจีเบสวาโกตุตีเลยาบารีเอรินีนาวไปมาสโนอเมียวตากาทุสันเดกินเลกาตสีจังตุโกเปียวบารีเอริกากาตุเรอิงอนามจามจาลาตาบารีเวลีเอกเปียวเนโนลาเลเคปีรอขลลังกาเยกาเชปีตันเนชาพุยเฮยันตสีโดโกตรีทามิเลยาบารีนาวตันีมาโยตากาเอดีตะนี่โลเทรวยยอมมาลาเคบูโลเปียวกาวัลลีโกมิบารีอาตุอาจองเปียวไลเดโลสุสวยบารีเอดีญามาสโนวัลลีตุยะเอกกวนลวยกากาตอโกอยู่ไลบารีอเมียวตาจีกาตุยะปอมังญาสาโกตองเนคามารอวัลลีกาต้นสุบตวาเคบารีเอดีนาตุกากองลีเยจอกวยโกสวยกาวัลลีกาเลเปลี่ยนสวยบารีนาวซอเอกกาป่วนตวาเคปีอจุยสิเวเนดับบูลีถั่วจาลาเคบารีตุสิกอีตวายาปิรอกองลีอะตวยอขุนเยชีบาเดโลเปียวบารีตรุเนียวกามะเนพยังญาโกถั่วปี้จาโบตบอตุไลจาบารีวัลลีฮาตุยะเอกแท้มาอายุฤโกเท่ทาบารีตุอเมกาตุสิยอกลาปิรอเช็คการกระซ้าพวกขอบารีกีกาเนาะอปัตกูปีซาใส่อตูตัวจ้าพวกเลต้ากูเปียวบารีตุมาเยนิสินซาตาควีนอาจารย์กูเลยพูดยาบิดอซาตากาปูกาวเนนี่ยดิสร้างจูนีบาเดลูฮอทาบารีเอรินาเกาลีกาเซนเตพี่เดียขายิมาลีกูเนาะเซบิดอลีกากันนิสิงเกบารีตุเนอเมียวตาโรกาเช็คการกระซ้าจ้าปีเนาะโซโนเวลีอเมียวตากูในยาตัวเขบารีอเมียวตาสีกูถั่วปีเมกาดรอยบาสิกาฟงเวลาเคบิดอมันแลมกันมากาเยทาปิทารากูตุยาบารีตุกากองลีกูนึกเสสกาสุไลดาจาวเวลีอันออตวยบารีกองลีกาตุปาอตุไลยาเมโลตีทาราบาวเวลีมโหบูโลดามะเนปโยถั่วยาปีตุกูปาอตุขอดวาบิโปตองแมมารีอเมียวตาเนกองลีกว่าเพ่ไลจาเปเมเวลีกาตุกูตวาขวนปิโปเล็กแคมณีเคบาวอเมียวตากากองลีกูต้วนท่อไลปิรอถั่วตวาไขมารีเวลีกาวันเนเลปีถั่วลาเดเฉิงมาเยตียวกานอกกะเนตุกูแลนแพ่ไลปิรอวียาขอซองดวาเคบารีตรอกาตุกูก้าปวดตีนไล่จ่าปีแต่เพื่อนกันเองมิสเตอร์ชิบะกาเรดิโอเนี่ยไม่เหนื่อยเท่านี้เขมารีนาวกาตซีมาอเมียวตากูเศร้าหนีเครดไดรบากูเวลีแลมยันไล่ยาบารีมิสเตอร์ชิบะกาสวยอภิเษกเพื่อนลงกูจีเอเทวุยามผู้อเมริกาบารีเยตาเพื่อนกับพิฆาตมุตโชซาเตียนบิดอเวลีฮาตังกูโอเฮบารีนามันเนบาสโนตูอักเห็นเพียบวายันยาลีกูเปลี่ยนตัวยาวเขมารีเอดีมาสโนไปสันเดียเปลี่ยนหนีเครดเชกาบูลีกูตุตุชิเขมารีเอเทเปียงเวลาเรขามารออภิกาเพจ้าผู้เปียวบารีเวลีฮาอภิโกเพลัยบิดอตุยอคันสีโกปี้เตตวาเคบารีตูกระเดียงปอทายไลบิดออเมียวตายะเลซโกวัวไลกาเซกาลีกะเลดีเนียมาเวอะอะซงตัดตวาเคบารีติชูเปกะจาปริตตะเมียอาลองเจซูอะทูตินชีบายคะเมีย